အားလုံးပဲမင်္ဂလာပါဒီနေ့ကတော့အညာသားကြီးတို့လေသိမ့်ပြီးဆိုကျန်တဲ့ကောက်ရိုးတွေကိုနွားကျွေးကိုတချို့တော့ကိုမိုးနှောင်းစာအတွက်ကောက်ရိုးပုံထိတ်လုံးရတယ်ပေါ့နော်တချို့တော့ကိုရရှင်းပြီးတော့စင်နေပေါ်မှာတင်ထားပါတယ်အညာသားကြီးအခုမြင်နေရတယ်ပဲကောက်ရိုးပုံကတစ်ဖြည်းဖြည်းနဲ့မြင်လာတော့တယောက်ချင်းစီလေကတစ်ပေါ်လေးပြီးတော့ဖြည်းဖြည်းချင်းတက်ပြီးတော့ကောက်ရိုးတွေကောက်ပုံလေးလုံးလုံးကြည့်ကြည့်ကလေးပြောင်းပုံရတာပေါ့နော်အညာမှာတော့နွားတွေမွေးထားတဲ့ကျတော့နွားတွေအတွက်နွားစာကိုလည်းမိုးတွေမှာလိုက်အပြင်ထွက်ပြီးမရေအောင်လို့အခုလိုမျိုးတင်သေးရပါတယ်အခုလိုမျိုးကောက်ပုံလေးလုံးလုံးကြည့်ကြည့်ကလေးပြောင်းတက်ဖို့ကလည်းလောက်စားရှိရလို့မှလောက်တတ်တာပေါ့နော်အခုလိုမျိုးလုံးလုံးကြည့်ကြည့်ကလေးတွေကျတော့ဆရာကြတဲ့လူတွေမှလောက်တတ်တာပေါ့နော်အခုလုံနေတဲ့ကိုကြီးကဆရာကြပါတယ်အခုမြင်ရတဲ့စိမ်းတွေမှာတော့10မီတာနွားစာကိုပြင်ထားတာပေါ့နော်ဒီစိမ်းနဲ့အပြည့်ရှိပြီးသားဆိုတော့ကျန်တဲ့ကောက်ရိုးတွေကိုခုနမြင်ခဲ့တဲ့ကောက်ရိုးပုံထိတ်လုံးတွေကိုကျွန်တော်ဒီမှာတော့တုံးချွန်တက်တယ်လို့လည်းခါတာပါကောက်ရိုးပုံတွေမိုးရင်းကြရင်ရင်းနဲ့ပေါက်မသွားအောင်ပုံပြည့်ရမသွားတော့လုံးပြီးသွားတဲ့ကောက်ရိုးပုံလေးပေါ့နော်ထုံချွန်လုံးဝအပြည့်စည်းသွားတဲ့အနေထားပေါ့ညာသားရဲ့ဗီဒီယိုကြည့်ပြီးတဲ့အားလုံးကိုကျေးဇူးတင်ပါတယ်